မကြောင်စဘူးရေကြီးနှမြုပ်မှုတွေနဲ့ကြုံတွေ့နေရတဲ့အင်းလေးဒေသမှာရွာပေါင်း200ဝန်းကျင်ရေပေးတင်နေပြီးအကူအညီမရသေးတဲ့ရွာတွေရှိနေတယ်လို့ဒေသခံအနေနဲ့ကူညီပေးနေသူတွေကပြောပါရယ်။မုံတိုင်းရာကြီးအရှင်ကြောင့်မိုးသည်ထန်စွာရွာသွန်းပြီးတောင်ကျရေတွေကြောင့်ရေကြီးရေရှမ်းတာတွေကိုကြုံတွေ့ရတာတလနေပါကြပြီဖြစ်တယ်လို့ဒေသခံတွေကတောက်သုံးရေအိမ်နာအခက်ခဲနဲ့လျှစ်စစ်မီလည်းပြတ်တောက်နေရကြောင်းအခက်ခဲတွေနဲ့ကြုံတွေ့နေရပါရယ်။အင်းလေးကံဟာရေထွက်ပေါက်နေရကြောင်းရေပြန်ကျဖို့ခက်ခဲပြီးရိုက်ကြလာတာနဲ့အများဒေသခံတွေရဲ့စားဝတ်နေရလည်းအခက်တွေ့လာပါတယ်။ဒီရေကြီးရေရှမ်းမှုတွေကြောင့်အစ်ကောင်စီကစီစဉ်နေတဲ့ဖောင်တော်ဦးဖရာဒေသစာရီလှဲ့လေပူဇော်ပွဲလဲဒီနှစ်မှာမကျင်းပနိုင်တော့ပါဘူးရှင်။